အောင်လို့ပဲ Happy New Year ပါ join ကိုဒီ2025အတွင်းမှာတိခဲ့ပြီးတော့အားပေးခဲ့ကြတဲ့ join ရဲ့ follower တွေတငယ်ချင်းတွေမိတ်ဆွေတွေမိသားစုတွေအကုန်လုံးကိုဒီ2025အတွက်ကျေးဇူးတင်ကြောင်းပြောကြားရင်းနဲ့2026အတွက်နှစ်သစ်ဆုတောင်းလေးပေးကြလို့ပါ2025မှာမပျော်ရွှင်မှုတွေပင်ပန်းမှုတွေအခက်အခဲတွေအကုန်လုံးကနေလွတ်မြောက်ပြီးတော့2026မှာပုံမပျော်ရွှင်အေးချမ်းတဲ့ဘဝလေးကိုပိုင်ဆိုင်ကြပါစေလို့ join ကအခုရောက်နေတဲ့ထိုင်ဝမ်ကနေဆုတောင်းပေးလိုက်ပါတယ်2025မှာကိုလိုချင်တဲ့အချစ်နဲ့ဖူးစာဘတ်မတွေ့ဆုံရသေးဘူးဆိုတဲ့လူတွေအတွက်2026မှာဆုံကြပါစေလို့ join ကဆုတောင်းပေးပါတယ်ဒီ2025မှာပလန်ထားတဲ့ခရီးတွေ2026မှာအများကြီးသွားနိုင်ပါစေလို့လည်းဆုတောင်းပေးပါတယ်ကျမ်းမာရေးမကောင်းတဲ့သူတွေလည်း2026မှာပုံမပြီးတော့ကျမ်းမာရေးကောင်းလာပါစေတရက်နဲ့တရက်အသက်ရှူရပုံမပေါ့ပါလာပြီးတော့စစ်မှန်တဲ့ပျော်ရွှင်မှုတွေရှာဖွေတွေ့ရှိနိုင်ပါစေလို့ join ကဒီကနေဆုတောင်းပေးလိုက်ပါတယ်ကဲအားလုံးပဲ Happy New Year ပါ2026မှာပြန်ဆောင်ကြမယ်နော် Happy New Year ကိုဒီမှာဘယ်လိုတောင်ကြိုဆိုထားလဲဆိုရင် joy ရဲ့နံပါတ်ကိုပဲကြည့်လိုက်2026 bye bye